မင်္ဂလာပါရှင်တနင်္လာနေ့တဲ့အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကိုဒိုဝဲဝက်ဝိုင်းနော်သားတွေကစူးစီးတင်ဆက်ထားတာပါဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ကမျောခင်တဒါဖွင့်ပွဲအကျိုးလေးကျင့်တဲ့အချိန်အနီးနားမှာပောက်ကွဲမှုဖြစ်တဲ့အကြောင်းလောင်းလုံးမြို့နယ်အောက်ကြောက်ဝရွာနဲ့ညောပြင်ရွာတွေမှာမိရှို့ခံရတဲ့နေအိမ်တရာကျော်လောက်ရှိပြီးဒေသခံတဦးလည်းပြစ်ဒဏ်ခံခဲ့ရတဲ့အကြောင်းပလောမြို့နယ်မင်းထိန်ရွာအနီးမှာစစ်ကောင်စီတပ်ကမိုင်းဆွဲတိုက်ခိုက်ခံခဲ့ရတဲ့အခြေအနေတရချောင်းမြို့နယ်ရငဲကျေးရွာမှာပြည်သူ့ဆဲအဖွဲ့ဝင်ဟောင်းဆိုတဲ့မြို့သားတူပြစ်ဒဏ်ခံခဲ့ရတာဘန်ကောက်မှာမြန်မာနဲ့ထိုင်းလုံတမာနှစ်ဦးရေလောင်ကန်တဲ့ဓာတ်လိုက်တိုက်ဆုံသွားတဲ့အကြောင်းစတဲ့သတင်းတွေကိုနားဆင်ရမှာပါဒီကနေ့ကမြောင်းငင်တရာဖွင့်ပွဲအကျိုးလေးကျင့်တဲ့အချိန်အနီးနားမှာပောက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပါတယ်လောင်လုံးမြို့နယ်နဲ့ဒဝဲမြို့ကိုဆက်သွယ်ထားတဲ့ကမြောင်းငင်တရာအသစ်ဖွင့်ပွဲအစမ်းလေးကျင့်တာကိုဒီကနေ့မတ်လ22ရက်မနက်ပိုင်းကပြုလုပ်ခဲ့ပါတယ်အစမ်းလေးကျင့်ပြီးလို့နိုင်ပိုင်းလောက်အကြာမှာတော့အနီးနားမှာပောက်ကွဲတံတစ်ချက်ထွက်ပေါ်လာခဲ့ပါတယ်။ပောက်ကွဲတံထွက်ပေါ်လာပြီးတဲ့နောက်တရားဖြတ်တန်းသွားလာခွင့်ခဏပိတ်လိုက်လို့ရာနဲ့ချီတဲ့ခီးသည်တွေပိတ်မိခဲ့ပါတယ်။လောင်လုံးမြို့နယ်အောက်ကြောက်ဝရွာနဲ့ညောပြင်ရွာတွေမှာမိရှို့ခံရတဲ့နေအိမ်တရာကျော်လောက်ရှိပြီးဒေသခံတဦးလည်းပြစ်ဒဏ်ခံခဲ့ရပါတယ်။မတ်လ21ရက်ကစစ်ကောင်စီတပ်ရဲ့မိရှို့မှုကြောင့်လောင်လုံးမြို့နယ်ညောပြင်ရွာနဲ့အောက်ကြောက်ဝရွာမှာပျက်စီးသွားတဲ့နေအိမ်တရာကျော်လောက်ရှိပါတယ်။ညောပြင်းရွာမှာနေရင်60ကျော်နဲ့အောက်ကြောက်ဝရွာမှာ40လောက်မိလောင်ပျက်စီးသွားခဲ့တာပါမိငိတ်တက်ဖို့လာတဲ့အသက်25နှစ်ဝင်းကျင်အရွယ်အောက်ကြောက်ဝဒေသခံမျိုးသားတဦးကိုလည်းစစ်ကောင်စီတပ်ကပစ်ခတ်လို့တိတ်ဆုံးခဲ့တယ်လို့ဆိုပါတယ်လောင်လုံးမြို့နယ်ကိုစစ်ကောင်စီတပ်ကရေကြောင်းကုန်းကြောင်းနဲ့တရွာဝင်တရွာထွက်စစ်ကြောင်းထိုးနေတာအခုဆိုရင်9ရက်လောက်ရှိနေပြီဆက်ပြီးလက်စစ်ကြောင်းထိုးနေပါသေးတယ်ပလောမြို့နယ်မင်းထိန်ရွာအနီးမှာစစ်ကောင်စီတပ်ကမိုင်းဆွဲတိုက်ခိုက်ခံခဲ့ရပါတယ်စစ်ကောင်စီတပ်ကမင်းထိန်ရွာကထွက်လာတဲ့အချိန်မိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်ပြီးစစ်ကောင်စီဘက်ကထိခိုက်သေးဆုံးတာတွေရှိတယ်လို့ပြည်သူ့ကာကွယ်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်စစ်ကောင်စီတပ်ဟာမင်းထိန်ရွာထဲမတ်လ19ရက်ကဝင်ရောက်လာတာဖြစ်ပြီးမတ်လ21ရက်ကပြန်ထွက်တဲ့အချိန်မိုင်းဆွဲတိုက်ခိုက်ခံခဲ့ရတာပါစစ်ကောင်စီတပ်ရွာထဲဝင်လာလို့ဒေသခံတွေကတော့ထွက်ပြေးတိမ်းရှောင်ခဲ့ကြရပါတယ်တရချောင်းမြို့နယ်ရငဲကျေးရွာမှာပြည်သူ့စစ်အဖွဲ့ဝင်ဟောင်းဆိုတဲ့မျိုးသားတူပြစ်ဒဏ်ခံခဲ့ရပါတယ်အသက်60လောက်ရှိတဲ့ပြည်သူ့ဆဲအဖွဲ့ဝင်ဟောင်းဆိုတဲ့ဥကွတ်တို့ပြစ်ဒဏ်ခံခဲ့ရတာပါမတ်လ21ရက်ကပြစ်ဒဏ်ခံခဲ့ရတာဖြစ်ပေမဲ့ဒီကနေ့အထိအဲ့ဒီပြစ်ခတ်မှုကိုဘသူတွေကလုပ်တယ်ဆိုတာမသိရသေးပါဘူးဥကွတ်တို့ဟာအာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီကတပ်ဆင်ပေးထားတဲ့လက်နက်ကင်ပြည်သူ့ဆဲအဖွဲ့ဝင်တယောက်ဖြစ်တယ်လို့ဒေသခံတွေကပြောပါတယ်2022လပိုင်းမှာတော့လက်နက်ဖြုတ်သိမ်းခံရပြီးနောက်ပိုင်းမှာလည်းရွာမှာပဲဆက်လက်နေထိုင်ခဲ့တယ်လို့ဆိုပါတယ်ဒဝဲဈေးကွက်ထဲရွှေဈေး2000ကျပ်လောက်ပြန်ကျလာပါတယ်တဝဲဈေးကွက်ထမှာဒီကနေ့အခောက်ရွှေတစ်ချက်သားကျပ်2000လောက်ပြန်ကျလာပါတယ်။မတ်လအစောပိုင်းကတစ်ချက်သားကို28သိန်းကျကျော်သာရှိတဲ့ရွှေဈေးဟာမတ်လ20ရက်မှာတော့29သိန်းသာကတ်လာခဲ့ပါတယ်။ဒီကနေ့မှာတော့ကျပ်2000လောက်ပြန်ကျလာလို့တဝဲဈေးကွက်ထဲအခောက်ရွှေတစ်ချက်သားကို29သိန်း2000ဝန်းကျင်နဲ့အယောင်းဝယ်ဖြစ်နေပါတယ်။ဘန်ကောက်မှာမြန်မာနဲ့ထိုင်းလူထုမှနှစ်ဦးရေလောင်ကန်တဲ့ဓာတ်လိုက်တိုက်ဆုံသွားပါတယ်။ထိုင်းနိုင်ငံဘန်ကောက်မြို့လေကောင်ကကွန်ဒိုတိုက်ခန်းခတ်မှုပေါ်မှာရှိတဲ့ရေတိုင်ကီထဲမှာမြန်မာနိုင်ငံသားတဦးနဲ့ထိုင်းနိုင်ငံသားတဦးဓာတ်လိုက်တေဆုံသွားပါတယ်။မတ်လ21ရက်ကရေကန်တန့်ရှင်းရေးလုံနေချင်းရှော့ဖြစ်ပြီးဓာတ်လိုက်တေဆုံသွားတာပါ။သတိလေးမေမျောနေတဲ့အဲ့ဒီအလုသမားနှစ်ဦးကိုကယ်ဆယ်ရေးဖွဲ့တွေရောက်လာပြီးကယ်တင်ဖို့ကြိုးစားခဲ့ပေမဲ့မအောင်မြင်ခဲ့ဘူးလို့ထိုင်းသတင်းတွေမှာဖော်ပြထားတဲ့ဆိုတဲ့အကြောင်းတင်ဆက်ပေးလိုက်ရပါတယ်ရှင်။အခုလိုနားဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်မြန်မာနိုင်ငံသားများကပ်ပေးပေါင်းကနေအမြန်ဆုံးလွတ်မြောက်ပါစေလို့ဒိုဝဲဝက်ဝိုင်းတော်သားများကဆုမွန်ကောင်းတောင်းအပ်ပါတယ်ရှင်